ဧပြီလ9ရက်နေ့သတင်းစီစဉ်ကိုတင်ဆက်ပေးတော့မှာပါဒီနေ့သတင်းတွေမှာနိုင်ငံတော်သမ္မတဦးထင်ကျော်ကိုကနေဒါနိုင်ငံသားရေးဝင်ကြီးကလာရောက်တွေ့ဆုံပြီးအမျိုးသားပြန်လည်ရင်ကြားစေရေးစီးပွားရေးနဲ့ယဉ်ကျေးမှုနှစ်နိုင်ငံပူးပေါင်းဆောင်ရွက်ရေးစတဲ့အချက်တွေကိုဆွေးနွေးခဲ့တယ်ဆိုတဲ့သတင်းအရင်စီမံကိန်းတွေကိုပြည်သူအတွက်အကျိုးရှိမဲ့စီမံကိန်းဟုတ်မဟုတ်ပြန်လည်သုံးသပ်ပြီးအကျိုးမရှိတဲ့စီမံကိန်းဖြစ်ပါကဖျက်သိမ်းမယ်လို့အေယာဝတီတိုင်းဒေသကြီးဝင်ကြီးချုပ်ပြောကြားတယ်ဆိုတဲ့သတင်း။တနင်္သာရီတိုင်းဒေသကြီးအစိုးရအဖွဲ့ရဲ့ဝင်ကြီးဌာနအရေးအတွက်ကိုအရင်အစိုးရလက်ထက်လိုမဟုတ်ဘဲလျှော့ချဖွဲ့စည်းရဆိုတဲ့သတင်း။ငေယုတ်ကောင်းကန်းချိန်နဲ့ဂေါ်ရန်ဂျီကျွန်းမှာပြုလုပ်ခဲ့တဲ့ Beach Camp 2016ဆိုတဲ့သတင်းတွေပါဝင်ပါတယ်။နိုင်ငံတော်သမ္မတဦးထင်ကျော်ကိုကနေဒါနိုင်ငံသားရေးဝင်ကြီးနဲ့ကိုယ်စားလှယ်အဖွဲ့ကဧပြီလ9ရက်နေ့မနက်ပိုင်းကနိုင်ငံတော်သမ္မတအိမ်တော်မှာလာရောက်တွေ့ဆုံခဲ့ပါတယ်။ဒီလိုတွေ့ဆုံရမှာမြန်မာနိုင်ငံရဲ့အမျိုးသားပြန်လည်ရင်ကြားစီရေးကိစ္စ၊ရာသီဥတုပြောင်းလဲမှုနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးကိစ္စ၊စီးပွားရေးနဲ့ယဉ်ကျေးမှုနိုင်ငံပူးပေါင်းဆောင်ရွက်ရေး၊ပညာရေးကိစ္စတွေကိုဆွေးနွေးခဲ့ကြောင်းသမ္မတရုံးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဦးစောထေကအခုလိုပြောပါတယ်။ဟုတ်ဒီနေ့ကျွန်တော်တို့ကနေဒါနိုင်ငံသားရုံးဝန်ကြီးဆောင်ရွက်ဖွဲ့ပေါ့နော်။အဲ့ဒါနဲ့ကျွန်တော်တို့သမ္မတကြီးရဲ့တော်ဆန်းစုကြည်ရဲ့အောက်ဒီကနေ့ဒီကလာတယောက်ပါတယ်အဲပြဆုံးပါပြဆုံးတဲ့ဘက်မှာအဓိကအပြည့်ကျွန်တော်တို့အချက်ကြီး၄ချက်ရှိတယ်၄ချက်ဆွေးနွေးပါတယ်နံပါတ်၁ချက်ကတော့ကျွန်တော်တို့အမျိုးသားပြန်လည်ဂျင်ဂျာစီပေါ့နော်အဲအနေနဲ့ပြောလို့ဒီမှာနိုင်ငံရဲ့ဆောင်ရွက်ချက်တွေပြောပါတယ်နောက်ဒီကနိုင်ငံနေတဲ့ဟိုတွေ့ချုံဖဲလာတဲ့နိုင်ငံသားတွေ့ချုံတာမျိုးတွေဆွေးနွေးပါတယ်နောက်နံပါတ်၂ချက်ကတော့အခုကမ္ဘာကြီးကခင်းကြောက်နေတယ်နော်ရာသီဥတုပြောင်းလဲမှုနဲ့ပါပါဝင်တဲ့အိမ်ထဲမှာတော့တနင်္ဂနွေဘုရားဆောင်တော့တော့ဆွနေရတယ်။နောက်နံပါတ်3ချက်ကတော့ကျွန်တော်တို့စီဝါရင်းနဲ့ရေချင်းဘုရားဆောင်တယ်ပေါ့နော်။အဲဒီစီဝါရင်းနဲ့စီဝါရင်းရေချင်းပြုလုပ်မှုပတ်သက်လို့ကမ္ဘာကြီးကတော့ကျွန်တော်တို့ responsible investment ပေါ့။ပါဝင်တဲ့အိမ်ယူတဲ့ရေချင်းပြုလုပ်မှုရအားလုံးလက်ခံတယ်ဘုရားဆောင်တယ်ပေါ့။နောက်တနင်္ဂနွေရေချင်းဘုရားလေးကိုဘုရားဆောင်တယ်နော်နံပါတ်၄ချက်ကတော့ကျွန်တော်အရင်ကကျွန်တော်တို့1980လောက်နော်အဲ့ကာလကကနေဒါကနေကဒီကဆိုတော့မြန်မာနိုင်ငံကျောင်းကျောင်းသားတွေပညာသင်ဆုတွေအများကြီးပြည့်ခဲ့တယ်ပြည့်ခဲ့တဲ့ခါလေးက1980ပြည့်နေနောက်ပိုင်းကာလတွေမှာရက်ဆိုင်တော့အခြေအနေကျွန်တော်တို့ဆိုတော့ဒီလက်ထက်ကစပြီးတော့ပညာသင်ဆုတွေတွင်ရတယ်အဲ့ဒါတော့ scholarship တွေတုံ့ပြန်ပေးလို့အဲ့ဒါကိုကမ္ဘာကြီးကကောင်းဆိုပြီးပုံမှန်ကလည်းအဲ့ဒါကြီးစီးနည်းနည်းဆောင်တော့ပြောဒီကအပြင်တော့ဒီလေးချက်ဒီလေးဆွေးနွေးပါဒါအပြင်သမတာဦးထင်ကျော်ဟာအစိုးရတက်လက်ထက်မှာ1980ကရပ်ဆိုင်ထားခဲ့တဲ့ကနေဒါနိုင်ငံကပညာသင်ဆုတွေကိုတိုးမြှင့်ပေးဖို့တောင်းဆိုခဲ့ပြီးကနေဒါနိုင်ငံသားရဲ့ဝင်ကြီးကလက်ခံခဲ့ကြောင်းဦးစောထေးကဆိုပါတယ်အဆိုပါတွေ့ဆုံပွဲအတွင်းနနက်10:50မိနစ်50အချိန်ကနေ17:00နာရီခွဲအချိန်ထိဆွေးနွေးခဲ့ပြီးမြန်မာနိုင်ငံအစိုးရဘက်ကသမတာဦးထင်ကျော်နိုင်ငံသားရေးဝင်ကြီးထွန်းအောင်ဆန်းစုကြည်နဲ့ပြည်ချားရေးဝင်ကြီးဌာနဝင်ကြီးဒေါက်တာဖေမြင့်တို့တက်ရောက်ခဲ့ပါတယ်အရင်အစိုးရကဆောင်ရွက်သွားခဲ့တဲ့စီးရဲမွဲတည်မှုလျှော့ချရေးလုပ်ငန်းတွေကိုဆက်လက်ဆောင်ရွက်သွားမှာဖြစ်ပြီးစီမံကိန်းတွေကိုပြန်လည်စီစစ်မယ်လို့အေယာဝတီတိုင်းဒေသကြီးဝင်ကြီးချုပ်ဦးမန်းချော်နီကပြောကြားခဲ့ပါတယ်အစိုးရအဖွဲ့လုပ်ငန်းတွေလွှဲပြောင်းအပြီးအေယာဝတီတိုင်းဒေသကြီးအစိုးရအဖွဲ့သစ်ဝင်ကြီးတွေနဲ့ပထမအဆုံးအကြိမ်တွေ့ဆုံခဲ့ပြီးတဲ့နောက်ဝင်ကြီးချုပ်ဦးမန်းချော်နီကမီဒီယာတွေနဲ့တွေ့ဆုံစဉ်မှာအခုလိုပြောကြားခဲ့တာပါဟုတ်သူတို့စီမံနဲ့ထားပါတော့သမရဦးသိစင်လက်ထက်တုန်းကစီရမွဲတင်မှုရှော့ချရေးဟုတ်တယ်မလားအဲ့ဒီခေါင်းစဉ်ကိုငါတို့ကကြိုက်တယ်ငါတို့ဆက်ပြစီရမွဲတင်မှုရှော့ချရေးဆိုတာဆက်လုပ်မှာပဲเนาะအခုဒီမှာလောက်ထားတဲ့စီမံကိန်းတွေအားလည်းပဲတကယ်ပြည်သူကိုအကျိုးပြုမဲ့စီမံကိန်းဟုတ်မဟုတ်ဆိုတာငါတို့ကပြန်လဲသုံးသပ်မှာပဲသူတို့ကဟုတ်ပါတယ်ပြောတယ်ငါတို့ယုံကြည်မှယုံမယ်ပေါ့တို့ဝန်ကြီးဖွဲ့ရှိတာပဲဝန်ကြီးဖွဲ့ကဲဟုတ်တာပြီဒီစီမံကိန်းတွေလောက်ထားတယ်ဟုတ်အဲ့ဒါဒီပြည်သူအတွက်တကယ်အကျိုးပြုမပြုမပြုရင်ဖြစ်မယ်ကွာမြန်မာနိုင်ငံလုံးဆိုင်ရာတာဝန်ယူမှုတာဝန်ခံမှုအရက်ဖတ်မဟာမိတ်အဖွဲ့ရဲ့ ARD တိုင်းဒေသကြီးဦးဆောင်ကော်မတီဝင်ဦးနိုင်ကြီးကတော့အရင်စီမံကိန်းတွေနဲ့ပတ်သက်ပြီးအခုလိုသုံးသပ်ပြောကြားပါတယ်။အစိုးရအသစ်အနေနဲ့အစိုးရအဟောင်းလုပ်ထားတဲ့စီမံကိန်းတွေကိုစီမံကိန်းပြီးပြီးသားစီမံကိန်းတွေရှိလို့ရှိရင်လည်းနိုင်ငံတော်ဘတ်ဂျက်တွေကိုဘယ်လောက်စီးဆင်းလဲအဲ့ဒီဒေသခံပြည်သူတွေရဲ့ဟိုလေယာဉ်မီနဲ့ပတ်သက်လို့နိဒာမှုတွေဘယ်လောက်ရှိနေလဲဒါတွေကိုစီစစ်တဲ့နဲ့နောက်တစ်ခါလုတ်လက်စားစီမံကိန်းနေမှာလဲဟိုပေါ့နော်ဟိုလိုအပ်တဲ့အတိုင်းတာတဲ့လေယာဉ်မျိုးသိမ်းဆီးမှုတွေဘလောက်ရှိထားလဲဒါတွေလဲစီစစ်တဲ့နေငါကြီးနောက်တခါဟိုလုတ်မယ်လို့ရည်ရွယ်ထားတဲ့ငွေကောင်းကြောင်ပြီးသေးလို့ကိစ္စမျိုးပေါ့နော်ဒီလိုကိစ္စမျိုးတွေမှာလဲပြည်သူတွေကဒေသခံပြည်သူတွေကပြည်ပြည်နဲ့ကန့်ကွက်ထားတယ်ဂျားတွေကပေါ့နော်
ဟိုပေါ့နော်ဒီကိစ္စကိုလာမဲ့ဟိုအစိုးရတဲ့လက်ထက်မှာဟုတ်လားဟိုလုံမဲ့မလုံဘူးဆိုတဲ့တိကျခိုင်မာတဲ့ဟိုဆုံးဖြတ်ချက်မျိုးကိုပြည်သူတွေကိုချပြတဲ့နယ်လို့ထင်တယ်ပြီးခဲ့တဲ့အစိုးရတက်တန်း၅နှစ်တာကာလအတွင်း AR တိုင်းဒေသကြီးအတွင်းဆောင်ရွက်ပြီးဆောင်ရွက်ဆဲစီမံကိန်းတွေနဲ့ပတ်သက်ပြီးအစိုးရကတိုင်းဒေသကြီးလွှတ်တော်ကိုအလေးထားတင်ပြမှုလွှတ်တော်ရဲ့သဘောထားရယူမှုတို့နှဲပါခဲ့ပြီးဒေသခံတွေရဲ့ဆန္ဒကိုအလေးထားမှုလည်းအားနည်းခဲ့တယ်လို့လွှတ်တော်ကိုယ်စားလှယ်တွေနဲ့နိုင်ငံရေးလေးလာသူတွေကဝေဖန်ခဲ့ကြတာဖြစ်ပါတယ်လက်ရှိ AR တိုင်းဒေသကြီးအတွင်းမှာအင်အားစီမံကိန်းတွေစက်မှုဆောင်စီမံကိန်းတွေအပြင်ငွေရောက်ကောင်းဒေသကြောင်မီသွေးသုံးလျက်ဆက်တံအားပေးစက်ရုံများစီမံကိန်းနဲ့ရင်းနှက်စိတ်ကန်းစီမံကိန်းတို့ကိုယာထားဆောင်ရွက်မှုတွေရှိခဲ့တာဖြစ်ပါတယ်။ဒုတိယအကြိမ်တနင်္သာရီတိုင်းဒေသကြီးလွှတ်တော်ပထမပုံမှန်အစည်းအဝေးပြစ်စမနေ့ကိုဧပြီလ9ရက်နေ့မနက်10နာရီကလွှတ်တော်အစည်းအဝေးခန်းမမှာကျင်းပခဲ့ပြီးတနင်္သာရီတိုင်းဒေသကြီးအစိုးရအဖွဲ့ရဲ့ဝင်ကြီး9ဦးကကတိသက်စာပြုခဲ့ကြပါတယ်။အရင်အစိုးရလက်ထက်မှာတနင်္သာရီတိုင်းဒေသကြီးအစိုးရအဖွဲ့မှာကရင်တိုင်းဒေသကြီးရဝင်ကြီးအပါအဝင်ဝင်ကြီးဌာန9ခုနဲ့ဝင်ကြီးဥယျာဉ်10ဦးရှိခဲ့ရာအခုအစိုးရတက်လက်ထက်မှာတော့ကရင်တိုင်းဒေသကြီးရဝင်ကြီးအပါအဝင်ဝင်ကြီးဌာန6ခုနဲ့ဝင်ကြီးဥယျာဉ်9ဦးသာရှိတော့တာဖြစ်ပါတယ်။တနင်္သာရီတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးဌာနတွေဖြစ်တဲ့လုံခြုံရေးနဲ့နယ်စပ်ရေးရဝင်ကြီးအဖြစ်တက်မတော်သားလွှတ်တော်ကိုယ်စားလှယ်ဗိုလ်မှူးကြီးစော်လွင်စီမံကိန်းနဲ့ဗန်နာရေးဝင်ကြီးအဖြစ်မြင်းမြို့နယ်မဲဆန္ဒနယ်တက်ကတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးဖြိုးဝင်းထွန်းလူမှုရေးနဲ့စီမံသာယာရေးဝင်ကြီးအဖြစ်ဒဝဲမြို့နယ်မဲဆန္ဒနယ်အမှတ်2ကတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးဟိုပင်လျှက်စစ်နဲ့စွမ်းအင်ဝင်ကြီးအဖြစ်ပလောမြို့နယ်မဲဆန္ဒနယ်အမှတ်2ကတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကြည်လှိုင်တယံဇာတာနဲ့ပဝင်းကျင်ထိန်းသိမ်းရေးဝင်ကြီးအဖြစ်ကော့တောင်းမြို့နယ်မဲဆန္ဒနယ်အမှတ်2ကတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးမြင့်မောင်နဲ့စိုက်ပျိုးရေးမွေးမြူရေးစေမြောင်းဝင်ကြီးအဖြစ်လောင်းလုံမြို့နယ်မဲဆန္ဒနယ်အမှတ်2ကတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးမြင့်ဆန်းနဲ့တိုင်းဒေသကြီးကရင်တိုင်းဒေသကြီးရဝင်ကြီးအဖြစ်တိုင်းဒေသကြီးကရင်တိုင်းဒေသကြီးရဝင်ကြီးအဖြစ်တိုင်းဒေသကြီးကရင်တိုင်းဒေသလွှတ်တော်ကိုယ်စားလှယ်ဦးစောလူကာတို့ကတိုင်းဒေသကြီးလွှတ်တော်မှာဂရုသစ္စာပြုခဲ့ကြတာဖြစ်ပါတယ်အစည်းအဝေးကိုတက်ရောက်ခွင့်ရှိသူလွှတ်တော်ကိုယ်စားလှယ်28ဦးမှာ29ဦးတက်ရောက်ခဲ့ပြီးတနင်္သာရီတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာလက်လက်မော်ဟာအမေရိကန်နိုင်ငံဝါရှင်တန် DC ကိုလေးလာခီးသွားရောက်နေတဲ့အတွက်ခွင့်တိုင်ကြခဲ့တာဖြစ်ပါတယ်။မဟာထရိတ်ကုမ္ပဏီလီမိတက်ကကြီးမှုကျင်းပတဲ့ Bishkek Insan မှာ2016ပြိုင်ပွဲကိုဧပြီလ1ရက်နေ့နဲ့2ရက်နေ့တွေမှာငွေရောက်ကောင်းကန်းချီနဲ့ဂေါ်ရန်ဂျီကျွန်းမှာကျင်းပပြုလုပ်ခဲ့ပါတယ်။ဒီပြိုင်ပွဲပြုလုပ်ဖို့အတွက်မက်လ24ရက်နေ့နဲ့မက်လ25ရက်နေ့မှာရှောက်လွာခေါ်ယူခဲ့တာဖြစ်ပြီးအစိုးဆုံးရှောက်လွာတင်တဲ့25ဦးကိုပြိုင်ပွဲဝင်ဖြစ်ရွေးချယ်တာဖြစ်ပါတယ်။ပြိုင်ပွဲဝင်တွေကိုအဖွဲ့၈ဖွဲ့ခွဲကရှင်ပြိုင်စေပြီးတစ်ဖွဲ့ကိုပလေယာ5ဦးစီပါဝင်ပါတယ်။ပြိုင်ပွဲမှာကစားရမယ့်ကစားနည်းတွေကိုတော့ Running Man လို့ကစားနည်းတွေထည့်သွင်းထားတာဖြစ်တယ်လို့ပွဲစီစဉ်သူကိုတာလွန်တွေးကပြောပါတယ်။ပွဲကျင်းပတဲ့ရည်ရွယ်ချက်ကိုလည်း၎င်းကအခုလိုပြောပါတယ်။ဟုတ်ဒီကန်းကြီးကပြောရင်ဒီနေရာကအရန်လာတဲ့နေရာတို့ကျွန်တော်တို့ဒီဘက်ကိုခီးတော့အလေပေါ့နော်အလေရောက်လာရင်ねဒီဘက်ကိုတွေ့တော့တော်တော်သဘောကျတယ်မြန်မာနိုင်ငံမှာဒီလိုလှတဲ့နေရာရှိရဆိုတော့အရင်မသိဘူးရောက်လာတော့အဲ့နဲ့တော်တော်လှတဲ့နေရာလေးတခုပေါ့နော်နောက်ပြီးတော့ဒီဘက်ကတော်တော်ခေါက်ပဲဟောတော့လူသိရအရန်နေနေရောကျတော့ဒီနေရာမှာကျွန်တော်တို့နောက်ပိုင်းနောက်နှစ်တည်းကျရင်လည်းဒီဘက်မှာဟိုတယ်ပိုင်းလုပ်ဖို့စီစဉ်နေရှိတော့အခုလောလောဆယ် promote ဖြစ်တော့ဖြစ်အောင်ပရိုမိုးရှင်းလုပ်တဲ့အနေနဲ့ဒီပွဲလေးကိုလုပ်ဖို့စဉ်းစားမိတာပြိုင်ပွဲဟာရေသနာတိုက်ရှာဖွေတဲ့ပုံစံကစားရတာဖြစ်ပါတယ်ပြိုင်ပွဲစတင်တဲ့အချိန်မှာပြိုင်ပွဲဝင်တွေရဲ့လက်ထဲကိုလှုပ်ဆောင်ရမယ့်လမ်းညွန်အချက်လက်စာရွက်လေးတွေထည့်ပေးထားပြီးလမ်းညွန်ထဲမှာပါတဲ့အတိုင်းပစ္စည်းတွေကိုလိုက်ရှာရတာဖြစ်ပါတယ်ဒီလိုရှာဖွေမှုကိုငရုကောင်းကန်းချင်မှာတရက်ဂေါ်ရန်ဂျီကျွန်းမှာတရက်ရှာဖွေရတာဖြစ်ပြီးအမြင့်ဆုံးနဲ့အရင်ဆုံးရှာဖွေနိုင်တဲ့အဖွဲ့ကအနိုင်ရရှိတာဖြစ်ပါတယ်အဖွဲတစ်ဖွဲ့စီမှာလည်းအနုပညာရှင်တဦးစီပါဝင်ပြီးပလေယာအဖြစ်ပါဝင်တဲ့တရုတ်ဆောင်တွေကလည်းသူတို့ရဲ့အတွေ့အကြုံကိုအခုလိုပြောပါဗျ။မနေ့ကစားတဲ့ဟာကျွန်တော်မရှင်ကောက်ကစားတယ်ဗျ။ကစားပထမဆုံးအဲ့သူတို့ ID ဖော့တဲ့ဟာကိုအဲ့လိုပေါ့နော်အစိမ်းတစ်ခုကြားအမဲရအောင်ဆိုတော့အဲ့ရင်းတော့တွက်ရှာတော့ဗောနော်။အဲ့ဒီမှာတစ်စင်းအဲ့မှာတစ်ခုနောက်တစ်ခုထပ်တွေ့တော့ဗေယာဆိုတော့အဲ့တစ်စင်းတစ်စင်းစင်ပြေသွားတော့နောက်ဆုံးဟိုဗာလဲဒီတော့ဆိုအဲ့ကိုသူကအသင်းအလုံး၈သင်းရှိတယ်ဗျ။တစ်သင်းမှာတော်တော်များရောက်ပါတယ်ရောက်ပါတယ်ပါအဲ့အဖွဲ၈ဖွဲဟာကိုသူကမလုပ်ထားလဲဆိုတော့ဒီငကက်လိုဟာမျိုးလိုရောင်းတော့ရှိခုထားတာအဲ့ရှိခုထားတာကိုအတင်းအဘာရောက်ဆိုတော့ဟာကိုရရဆာရဲမှာကိုပါပြီးသားအဲ့ရလေးလေးအကုန်လုံးလိုက်စုပြီးတော့ပြန်ပေးရတဲ့ဟာပြီးတော့ဘယ်နေမှာဘာရှိတာသူတို့ကသူတို့အဲ့လိုစကားဝေါ်လေးနဲ့အဲ့လိုမျိုးသွားလို့ရတာဟာပေါ့နော်အဲ့ရမဟုတ်ဟိုကစားခဲ့ရမလဲဟုတ်အာဂိမ်းကအမစ်ရှင်နေနဲ့ဆော့ရတယ်ဗျာကျွန်တော်
ဟို survivor ရောပေါ့နော်အဲ့လိုမျိုးပြ running man တွေပုံစံမျိုးပဲသူကသူအဲ့ mission နောက်ဆုံးကျွန်တော်တို့နောက်ဆုံး mission ကကျတော့ရန်နာတက်တာရှာမှာဆိုပြီးတော့စိတ်ဝင်စားဖို့လည်းကောင်းတယ်ပြီးတော့ဒီကျိုးမှာရှိတဲ့နေရာအားလုံးကိုလည်းလိုက်ပြီးတော့ဟိုတိသွားတယ်ပေါ့အဲ့တော့မနေ့ကပထမနေ့ကတော့ကျွန်တော်ရွာထဲမှာစော်တယ်အဲ့ရွာထဲမှာရှိတဲ့နေရာတော့များကျွန်တော်တို့အဲ့မှာဖော်ထား highlight ရှာနေဆိုတော့အတူအားလုံးကိုလိုက်ကြည့်စရာမလိုဘူးတိသွားတယ်အခုဒီနေ့ကျတော့ကျွန်တော် refugee ကျွန်းရောက်လာခင်ဗျဟုတ်ဟုတ်ကဲ့အခုမအားလို့ဆိုလို့ရှိရင်အမဟိုတရေကျိုးမှာနေရတာပေါ့နော်ရုပ်ကောင်းမျိုးရဲ့တရေကျိုးအဲ့ကျွန်းလေးလည်းအရန်လှပါတယ်နောက်ပြီးတော့အခုဂေါ်ရန်ကြီးကျွန်းဆိုရင် Facebook မှာအများကြီးတွေ့ရတယ်လေဟိုသူ့ရဲ့အလှပလေးပေါ့နော်ဟိုအရန်တာရမယ်လို့တော့ထင်တယ်အခုတော့တော်တော်မြင်နေရတာလှနေပါပြီနောက်ပြီးတော့ဒီဖျားပေါ်လည်းအခုမတက်ရသေးဘူးဆိုရင်တော့တက်ဖူးပြီးရင်တော့ပိုတိရမယ်ပေါ့နော်အခုတော့လေးလေးနဲ့ပတ်ပြီးရှောက်ကြည့်လိုက်မယ်ပြိုင်ပွဲပြီးစီးတဲ့ April 2ရက်နေ့ညမှာတော့စုရရှိတဲ့သူတွေကိုပထမစုကို70သိန်းဒုတိယစုကို75သိန်းနဲ့ကျန်ရှိတဲ့အဖွဲ6ဖွဲ့ကိုတော့တစ်ဖွဲ့ကိုစုငွေ7သိန်းစီအသီးသီးချီးမြှင့်ခဲ့ပါတယ်